Betty girl Betty ဆိုတာဗန်းစကားဖြစ်ပါတယ်ဆွဲဆောင်မှုရှိပြီးမိမိကိုယ်ကိုယုံကြည်မှုရှိပြီးတော့အမိအခုကင်းမဲ့တဲ့မိန်းကလေးကို Betty လို့ခေါ်တာပါဒါအပြင်မနေ့ကအိယာထားတဲ့အခါညဒါပါတီပွဲတွေမှာတော့ဘလောက်ပဲကပူကူရဖြစ်ဖြစ်ဘလောက်ပဲသူ့ပုံစံရှုပ်ပွားနေပါစေကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်နဲ့ကိုလှတာကိုသိတဲ့ကိုယ့်ရဲ့စွမ်းရည်တွေကိုအယော့မခံတဲ့မိန်းကလေးမျိုးကို Betty girl လို့ခေါ်ပါအပြင်မှာလည်းတကယ်ရှိတယ်နော်ဒီလို Betty လေးတွေသူတို့ဟာပျော့ညံ့ပြီးနီးဒီဖြစ်နေတဲ့ယောက်ျားလေးတွေကိုသဘောမကျတတ်ကြပါဘူးနေချင်းတဲ့ပုံစံနဲ့နေပြီးကိုယ်လှုပ်ချင်တာကိုလှုပ်နေတတ်ပြီးတော့ဘယ်သူဝေဖန်ဝေပန်ဂရုကိုမစိုက်ပဲကိုယ့်ရဲ့အောင်မြင်မှုကိုသာရှေ့ရှုသွားနေတတ်တဲ့ Bad boy တွေအဆဆအယားမှာတိုက်ရက်ကောင်းမွန်အောင်မြင်နေတဲ့လောက်မိန်းကလေးအတွက်အချိန်နဲ့ငွေကိုမသုံးမဲ့မဖြုံးမဲ့ကိုယ်တကယ်ချစ်တဲ့မိန်းကလေးကိုသာတန်ဖိုးထားတတ်တဲ့Alpha Milu ကိုပဲသူတို့ကစိတ်ဝင်စားတတ်ကြတာပါ Betty girl